这帮娃当去嘞，老去了。不要，别别去了嘞。这个，这个，这帮娃当嘛，这帮不，别看你这个，看你这个，这个干的怎样？嘞，这帮干的怎样？啊，走完路的，光的光的，这帮娃当去的嘞。在哪路？这帮娃当去的。我没在那边啊，啥也都没有。 都是那么样子。哎呀，叫都马路里来不到啊，喏。啊，这个本来的都是手机、钱包，啥别个都是被。 多少人被偷啊？多少人被抓的？啊，这个被抓的。别别别，别拿人！我把手机接包出。怎么样嘞？湖北这边也丢人，你们怎么？地下收，人家都好的，好的，地下收。多少人？人家都没丢啊？丢啊嘛！ 完了，我这个，我都在那边，我这个，我这个，完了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 ，完
ตรีวะมาตะบะดูแล้วบ่ไม่อ่ะดัดเลยดิบ่บ่ไม่อ่ะจอดูตั้วพี่กะบลูเนี่ยเล้งมาเลยเนี่ยไลน์ก็เนี่ยตั้วเลยเนาะอยู่เปล่าเลยสึกตาละไปเผ่ๆแล้วไลน์เนี่ยกะบลูเนี่ยเล้งมาเลยเนี่ยอะไรขณะๆเล้งมาไลน์ใช้นี่ชุบๆซาไอ้ผ่แมวโอเคกลีเลียเนี่ยบายเนี่ยกูแม้ก็แจงแก่กูแม้มาโตเดี๋ยวกลีเลียบายอ่ะกูแม้มาแจงแก่เสียเลยอุ๊ยอ่ะญาติก็ยังตั้งนี่ดูลุขึ้นนี่ล่ะโอเคเสียเลยจ๋าเย่โอเคกูอะไรชี้เนี่ยแหละมะนี่อ่ะไล่ล้วนแล้วဥษาทายเสียเนี่ยไม่ရှိလို့ดอกก็เลยไม่ปาราเนี่ยมะนี่อ่ะหลุเนี่ยปุ๊บยาล่ะท่านเนี่ยเนี่ยดอกแล้วมาป่าแล้วเนี่ยไก่ล้วนเนาะตัวอ่ะตึ้งไปเลยเสร็จแล้วอยู่ลาไล่ตาพ้นกูก็เลยตะเนียยောက်ว่ะเนี่ยเนี่ยอกงโลสกาดิอ้ายพี่เยอะเลยอ่ะอารมณ์ไปตองมาเลยวันนี้อ่ะกิจสารเนาะจนดีบักกะเลยแกสู้ดอกนี่สู้ย้ายดิแกจนท่านเนี่ยเนี่ยไม่ရှိတော့ไอ้มาพ้นก็เลยตองมาป่าแล้วไก่ล้วนอ่ะเนาะท่านเนี่ยลูกตั้วไปไล่ไปอ่ะนอกดาวยังไม่ผิดเสียอ่ะเนาะဟုတ်ပါတယ်ဆိုလေသူတမကစားတော့ပါဘူးเนาะသူတထွက်သွားပါပြီသူဖိုးပါဟေးညာကြီးကလည်းပြောပါဘူးကိုရေးကြီးဘယ်သူလဲဆိုတော့ချက်ပေါက်တော်စင်ချုပ်ကြီးဒီဘက်ကအာရစ်ဘင်လာတင်စားဘက်ကအာရစ်စားဘက်ဖြုတ်တော်စင်စားဘက်ဖြုတ်ဘယ်လာရင်တို့ဘက်ကကြက်ပေါက်ချုပ်ကြီးထိုးဘုံစားပြီးအေးသေးလေးကောင်းတဲ့မင်္ဂလာပါအဲ့လိုနောက်ရှက်နောက်ရှက်လို့ရှိရင်ဘယ်မှာခေါ်လို့လဲဘယ်မှာဘာအင်းကြီးတော့ကြာဆိုင်ခန့်လင်းတန်ကိုလီဥပြောင်းတယ်တန်ကိုလီကကျွန်တော်မဟုတ်ဘူးဦးဇမားဦးဇမားဦးဇမားဟုတ်ကဲ့ပြောတာဘာမှမလုပ်ဘူးသူကြည့်ရရလာလာလာပါးမတ်တော့ပါပါဘီမတ်ရရလဲဘယ်လဲလဲ
ဖိုက်တူး啊ဟိုအဲ့ဒီဘက်မှာတော့သက်တာနင်းနေတာပဲမလိုက်ရဘူးအောင်ပြေစောင်းအားကြရဗျာကသာသမားတွေဟုတ်ပါတယ်အားကြရသူတို့တို့တော်အောင်လို့လင်းကျင်းပေါ့ကျွန်တော်တို့ကလင်းကျင်းလို့ဖြစ်နေတော့မောင်မောင်လေးသုံးကောင်ကောင်းလာသလိုဘလို့ပြောရမလဲတခါပဲတောက်ဘူးတယ်ညွှန်ရင်တော်တော်လေးကိုမင်းရတယ်ပြရအောင်ပေါ့ဟိုကဘောနေတို့တောက်ဘလူးတယ်ပဲကလေးကျင်းနေကျင်းနေတခါပဲတောက်ဘူးတယ်လို့တော့လေးသုံးကောင်ကြီးရကောင်းရမပါဘူးအပြော်တန်းမှာတို့အားတည်းတို့ရောက်တော့လေးမှာအဲ့ကန်ကစားကြတာပါဒီလေတော့လေးစတူအကျန်မရောက်ရင်ဟေးကိုတို့ရေဘာလို့ခလာလာတော့ဒီနေ့ရောက်တယ် ready ဘာဘာ condition တုံးလို့ဘယ်လိုပြရလဲစိုင်းခန့်လင်းအထူးက condition ဟန်သာနဲ့တော်စင်ကိုဝမ်းဝမ်းတည်ပြလိုက်တယ်တော်စင်ကခတ်ပါတယ်ဟန်သာရှောင်းနေတာပါဟန်သာကမနေ့ကမနေ့ကတော့မနေ့ကတော့မန္တလေးမှာတော့သူတို့ပွဲဆက်ပါနေတယ်လေးကိုနေ့ကမကစားသေးတာပါဟန်သာဖြိုးမောင်ကိုညာသားကိုလှန်နေမှာတော်ပါပြီဖြိုးမောင်ရေအညာသားလို့တာမနက်ကမှအားတိတို့ကြောင်းကြလို့လဲကျွန်တော်ပဋိပက္ခတွေဖြစ်သွားတယ်ဖြစ်ကြပါနဲ့လို့တောင်းကြပန်းတော့ဥပြောင်းဘာလဲတောင်းကြမလဲအဲ့ဒါကိုကြောင်းသားမင်းကပြောအမှတက်လာကျော်ကျော်မျိုးစာရီဖတ်မရဘူးကျောင်းလုံးပိုမဲတော်စင်ခရိုကန်နေပြီဦးပြောင်းအကကောင်းနေရွှေချင်းလုံးကမှာဟုတ်ခဲ့ပါကျော်ကျောင်းမော်စုဦးပြောင်းကလည်းအားပေးတယ်ပြောဟုတ်ခဲ့ပါကမန္တလေးမှာဆိုတော့အဝေးရပဲအားပေးရတာလေရန်ကုန်မှာဆိုကျွန်တော်တို့ပြည်သက်နေဆိုနိုင်ပါပါရန်ကုန်ပြည်သက်နေဆို72 ဟောင်မျိုးတန့်ရင်ဟုတ်ပါတယ်အားတက်ပင်လာတယ်မှာနော်ဖြိုးမောင်စားတာပါဟုတ်ကဲ့ပါ27မှာနော်ကောင်းခန့်သူစားဖတ်မရဘူး72ပါready lay ဘယ်လိုဘယ်လိုနှိမ့်ဒါယူနှိမ့်ဒါယူနှိမ့်ကျင်ငါမင်း remote ယူအဲ့ဒါဥပြောင်းတရားကိုရှော့မယ်3000ကိုရှော့ဥပြောင်းထောက်တွေပိုင်းနေပါ7000ဆော့အဲ့မဲ့ငါလွှတ်လိုက်တာဘာဖြစ်ပါမနေ့ကတောက်လို့ရှော့လေးဆော့အဲ့ဒါရှော့ဒီနေ့ရှော့ဆော့လို့ရလိုချင်တဲ့ပုံစံဆော့လို့ရရောက်ကြိုက်လို့ရှိရင်နှိမ့်လိုက် okay လား okay ကြိုက်နှိမ့်လိုက်ပြလိုက်72ပါ ready လာအောင်ပြရအောင်လေကိုကြာမင်္ဂလာပါအာနေကောင်းပါဘူးလူစိုးကြောကြောမျိုးစိုးကကိုညာတော့ဒီစားပဲပါစားဖတ်မယ်ပါပါဗျာချေဝင်လို့ကိုကြောလင်းကြာဟာဒီပြောင်းချက်ပေါက်စားပဲကိုအားတက်ကမျိုးလုံးမိပြီးဖမ်းပါပါလေမျိုးမောင်တန့်ဥပြောင်းစားတဲ့အဆုံးအဖောက်ပြအမြန်လားညီလေးကမောင်မျိုးတန့်ရင်စားအမြန်ဟောတာမဖတ်နိုင်ဘူးက27မှာမျိုးလုံးကအဲ့လိုကြီးမကောင်းတော့ဘူးညီလေးဥပြောင်းနဲ့ဝမ်းမိုင်ဝမ်းတောက်ချင်တယ်ဟင်းမို့37မှာပဲဝမ်းမိုင်ဝမ်းတောက်တာတောက်လို့ရတယ်ကျုံနေချိန်ချိန်တောက်မယ်39ပြင်ပါတင်းမောင်ဆိုမကောဘူးပြောတော့ဝိုင်းတော်လေတော့ဘူတော်စင်ကလေးလေးကိုကြောင်းညာခိုင်းမှာဟုတ်တယ်ကိုတူမှန်နေဗျာလေတော့ကတော်စင်ကလေးလေးကြောင်းညာမှာဒါနဲ့ဒီကောင်လေးအဲ့ဒါမလိုဘူးဖလန်းဖလန်းနေဖြစ်နေဇက်ဇက်လေးကျွန်တော်တို့အသက်ကြီးတဲ့လူပဲလူတာကိုတော်လင်းလို့ဝါအားသေးရောအဲ့ဒါတော့ဇီယာကျော်သူကဘလူးတဲ့ကြီးများလားဆိုတော့17လားမသိဘူးခင်ဗျာနော်ဝတ်3000တော့အောင်ဘယ်ရောက်တော့ပါခင်ဗျာဟုတ်တယ်ထိုင်ထားကြည့်
ကျွန်တော်လာတာမပေးတော့ပါဘူးကလေးတွေနော်လာတာနဲ့ခေါ်ရတာမဟုတ်ပါဘူးအဲ့ဒါတွေတော့မပင့်တာရှင်းခဲ့လို့ရင်တို့ကတို့ပြည်မကောင်းပါဘာမှမကြောက်ဘူးဝတ်ဆက်တို့ကတို့ဟိုမှာတိုင်းလဲပုစံထည့်ပြီးလောင်းကြတာပါကျွန်တော်လိုမထည့်ပေးတာပါနော်အော်ဆရာရဲ့ကျွန်တော်ရွယ်တယ်ခါချတယ်အာဘောအရမ်းရှာနေတယ်ဒီပြေရောပြောကြမယ်အာချုပ်ကြီးဆဲတာလားကွာဟိုရိုးနေမလဲမကြည့်ဘူးအာဘူးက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 ဘူနဲ့နဲ့လာဦးနဲ့ဝန်ကုန်းနဲ့ဆီယာတတူးလေးကြိုက်တဲ့ဘင်းကြီးဟုတ်ကဲ့ပါဘာလေးလဲဝါဒနာဘာလို့ထိုးရတာပါတတူးကနဲ့တစ်ခုလောက်ပါဘာလေးလဲဒါဒီကလောက်ပုတ်အောက်တယ်ဘပ်ပရာပြောကျွန်တော်မာရတဲ့စွကျေနီကကိုကခြေခွင်ခြေပြားငြိမ့်နေတော့အာငြိမ့်တော့ညီမလေရွေးစင်ကိုအထက်ပဲသူများမှမဟုတ်တာခြေခွင်ခြေပြားငြိမ့်တာပေါ့ကိုကိုကောင်းနေပါတော့နေပြောကြအောင်စီနေအပြူကအေးကိုပါဘာကိုညကြီးကိုမေးမိပါတဲ့ကိုဘာလို့ဘန်းရတာလဲလို့ပြောအောင်နဲ့ကျွန်တော်ပြေးပါဆဲတဲ့လူပဲဘန်းတာဟုတ်မတည်မပန်းဟုတ်တယ်ဒီကကျော်သူဦးရောကောက်ွက်နေကြိုက်တယ်ဟုတ်ကဲ့ပါကျေးဇူးပါနော်ကျွန်တော်လည်းတရားမဆဲဘူးကျွန်တော်ဆဲမှာပန်းတာဒါပြီးတော့ပြန်မဆဲဘဲနဲ့ဘန်းလိုက်တယ်မသိတော့မသိဘူးဟုတ်ပါပါ 5k ပါဆဲလေလူကြော်တာဖောက်ပါ39ဘယ်လိုလာရမလဲဘာလူစည်းကနေဆိုလမ်းညွန်ပြပါအောင်လာကျွန်တော်ဘာသူစည်းရဆိုလို့ရှိရင်ရေးပြီးတော့ဆဲနေကြောင်းလန်တက်တက်လာကြောင်းလန်တက်တက်လာယူလို့ရှိရင်တပင်ရွှေတီးကွန်ပျူတာလမ်းကြီးကြလို့ရှိရင်ဘယ်ကွေ့အမှန်50ရောက်ပဲအမှန်50ရောက်ရင်ဘယ်ထက်ကွေ့လဲလို့ရှိရင်အဲ့ဒါ39ချင်းကွင်းရောက်ပါတယ်နော်ကြောင်းလန်နိုင်လာဘာလူစည်းရနေဆိုကြောင်းလန်နိုင်လာပြီးွားရင်အဲ့ဒီတပင်ရွှေကြီးလမ်းကြလို့ရင်ကွန်ပျူတာလမ်းပေါ့ကွန်ပျူတာဘက်ကိုပြန်ထွက်တဲ့လမ်းအဲ့လမ်းကြလို့ရင်ဘယ်ခွေဘယ်ခွေလို့ရှိရင်ဘယ်ဘက်ချမ်းပါပဲဟိုနေအမှန်၅သိဆိုတာရှိတယ်အဲ့ဒီအမှန်၅သိကြလို့ဘီနာလမ်းခွေလိုက်ဘူဆွန်ဘက်လမ်းလည်းခေါ်တယ်စစ်တောင်းလမ်းလည်းခေါ်တယ်နော်ပစ္စကာလီလမ်းမှာ85ပါဗျာနိုင်ပြည့်ဦးရဲကြီးပြောင်းနေတယ်ရဲကြီးကအင်းနကုံမှာပါသူကားပြန်မောင်းနေတယ်ချင်းကိုခဏနားရတယ်စီးပွားရေးတွေလုပ်နေတယ်နော်ဘာအောင်ဆက်ចောင်းသားပါဘူးလားအောင်ဆက်ရေးចောင်းသားအော်39ခွင့်ဟိုတဲ့ဂူခဲမှာရရှိရင်ပေါ်ပါရဲနော်39ပေးတင်လာပေးပါတယ်ဂူခဲမှာလုပ်ထားပေးပါတယ်နော်တင်ရင်တောက်မလားတောက်မလားအေးဖိုက်ဘယ်လိုလုံးမှာတောက်တင်ရင်ထားကိုလည်းကြီးနဲ့ဝမ်းမဲ့ခွင့်ကျွန်တော်ရှုံးပါဗော3ခွင့်3ခွင့်တခါမှမဆဲဘူးလေဘယ်ပြိမာမှမဆဲဘူးလေခုနကလူကဟုတ်လားကျွန်တော်ပြန်ရှာပေးမယ်ပြန်ရှာပေးပါမယ်တဲ့ကိုလည်းကြည့်ရနော်နာမည်ပြန်လဲအဲပြန်ကြည့်လိုက်ဘယ်ရောက်ပါမလဲငင်းနေကစမ်းတီမနောက်လည်းကအဲ့ဒါကြောင့်စမ်းတီမပေါဘူးလားအောင်မျိုးပန်စမ်းတီမထိုးပြနောက်ပွဲရှိရင်လုပ်ပေးပါမယ်နော်ဘယ်လိုလဲခုနတွေ့လိုက်ကိုလည်းကြည့်85ပါလားတော်စင်းတော့ဒီရောပါလားတော်စင်းကအကုန်တက်လို့ရပါတယ်နော်စားပဲပဲမထိုးရတာမထိုးရပါအထက်လည်းစားပဲမထိုးရအောင်နော်တော်စင်းစားပဲနဲ့အားလည်းစားပဲပိတ်ထားတယ်ဒီဘက်ကနှစ်ယောက်ထိုးချုပ်ကြီးရဲ့ကြက်ပေါ်ရဲ့ထိုးဘက်ကပင်လာနေထိုးရှမ်းပြီမပေါက်ပါဘူးရှမ်းပြီမထိုးပါဘူးခင်ဗျမထိုးတော့မပေါက်ဘူးပေါ့ရွှေပြည်သားကျောင်းသားအိမ်မြန်သွားတယ်ဗျာနော်5 8ပါဗျာရွှေပြည်သားကျောင်းသားအိမ်မြန်သွားတယ်ကိုလေးကိုအတက်ဆိုတာဘယ်သူလဲဗျာနာမည်ကြီးနေလို့ကိုအတက်ဆိုတာဟိုဘက်ကအခုခတ်တဲ့အင်းကြီးအင်းဒီဆွတ်ချက်ဂျိုင်းပဲလင်းနေပါကိုအတက်ဘက်ကင်မလာပြလိုက်ပြီကျွန်တော်ပါဟုတ်တယ်နော်သူဘာမမြင်ဘူးအဲ့ဒါကတော့ဒီလိုဆက်ကလာရအောင်လေအဲ့ဒါပါအဲ့ဒါဆန်လူသားဂျာကြီးကောင်မလေးတွေကြောင့်တည်ကျင်သူ့အမေအောင်မျိုးပိုင်စော်ရှိတာစော်မရှိပါဘူးမိဘမရှိပါလေဟိုဆရာတော့ဘုံရင်ထိုင်နေလို့ဘာမှမဟုတ်ဘူး
လေသုံးကောင်တထုပ်ဘယ်လောက်လဲတဲ့ကုလားကြီးလေသုံးကောင်တထုပ်ဘယ်လောက်လဲတဲ့ဟုတ်ကဲ့သူက10တော့တပူဘယ်လောက်လဲ3000ကျော်လေသုံးကောင်မဲ့တယ်ကျော်လေသုံးကောင်သုံးမှုရအာရှယ်ပဲ10တော့တပူ3000လောက်ရှိမယ်တဲ့နော်ဟိုသုံးတာလေရကိုလေသုံးကောင်သုံးလို့တောက်လားတလားက10တော့တစ်ခါတောက်ချပလိုက်တော့ဒီတိုင်းတောက်ရင်လို့ရှုပ်တယ်ဟုတ်ကဲ့ဟုတ်ကဲ့ငါတင်တက်ဟုတ်ကဲ့တက်တော့ရှင်းကောင်းတော့ဆက်ကြလာခဲ့မယ်ဒီတော့ဟုတ်ကဲ့ပါ3000ရှိတယ်အော်ချုပ်ရည်နော်ကုကြတော့ကုကြအောင်လေးကတောင်းပြောင်းသွားတော့မမောဟုတ်တယ်ဂျာကြီးကလိုက်ရှိမှအစဲတောင်းနေတာဟုတ်တယ်မှပါလားနိုင်စစ်လားနိုင်စစ်ပါနော်ရှင်ဦးကိုအညာသားလဲပြီလို့ပြောပြပါဦးဗျာခွင့်လို့ပါဗျာအားလုံးပဲကျွန်တော်တောင်းမှန်ပါတယ်မနေ့ကဖြစ်သွားတဲ့ဟာလေးကိုနော်စစ်ပါဗျာတန်းစစ်ပါဗျာအညာသားလဲလိုက်လို့နေတဲ့လူမဟုတ်ဘူးသူကကျွန်တော်ဒီချင်းလောကသားလဲမဟုတ်တဲ့ခါကျတော့သူပြောချင်တာတွေပြောသွားတာပါနော်ဟုတ်ကဲ့ကိုကြီးကျွန်တော်မန္တလေးဒီတကောလိုက်မသွားပါဘူးဟုတ်ပါတယ်ကဲဒါက39ခွဲမှာ71ပါနော်ညတော့ကဘလူတဲကြီးကဟုတ်တယ်စမ်းဝင်ကကိုအားရဆိုတာလေကိုလည်းကြီးကိုပြလိုက်ရမှာလေဟုတ်တယ်ကိုလည်းပြန်တွင်းလာတဲ့မူလာစေးကြီးဟာမွေးစားသားအစ်စ်ကိုပြဥပြဘလိုင်းတာရှိပြီဘာလို့ဘာလို့တော့ဇေယိတ်ကုန်နေမန္တလေးဘွဲမှာဈေးကုန်နဲ့ပွဲရတေးကြရတဲ့ခါကျတော့ဈေးကုန်ရတယ်။ထဝင်းထွန်းဥပြောင်းကိုသဘောကျတယ်လူကြီးလူကောင်ပြီးသားတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်။ဒါလေးမင်းကသူများအားလုံးဆိုင်ကြမင်းအားလုံးဆိုင်ကြ။အောင်မျိုးသက်ဘင်လာရင်ခြေခွင်ခြေပြားကြည့်စေလေခြင်းနဲ့သူများထိုးတဲ့စားပွဲကိုထိန်းတာအားနဲ့လို့။ဒါနဲ့အခုရင်လိုတော့မဟုတ်တော့ပါဘူးဘင်လာရင်ခြေခွင်ခြေပြားအားထည့်နဲ့အတူနေတဲ့ခါကျတော့သူကကောင်းလာပါပြီနော်အားဒီနဲ့တွဲတဲ့လူတော်တော်များများအကုန်ကောင်းသွားတယ်နာမည်တွေရသွားရတယ်လဲပဲဆက်ပါဗျာဗင်လာလေးစားပေးတယ်အဲ့ဒါလေးကိုသူ့နဲ့လိုပြီးပြီးခန့်တယ်ပုံတော်ပတ်ပေးရတယ်လေဘာလဲတန်ခါနာနီတန်ခါဗောဆရာနဲ့ပေါင်းတော့လေဆရာဖြစ်လာမှာပဲနောက်တနေ့ချိန်ကြရင်အညာသားကဘာလို့ပြောလဲဗျာကျွန်တော်တော့မသိလိုက်ပါဘူးဗျာညာသားအဲ့မှာလိုက်ထဲမှာဘာလို့ပြောလဲမှပြောနေတဲ့ချင်းသမားတွေရန်တိုက်ပေးသလိုဖြစ်သွားတယ်အဲ့ဒါအလုံးတောင်းမှန်ပါတယ်လို့နော်ဘိုးဘေးပြေးတယ်ဒီဘေးပြေးတယ်အကုန်လုံးကျွန်တော်လည်းလိုက်လွင်လာခဲကြီးမဟုတ်ဗျာလက်ကနေကင်ပြီးလွင်ရတာတောက်ကမပါလာဘူးဖြစ်သွားတယ်ဘိုးလည်းအဲ့လိုဝင်ဖြစ်မှမသိတော့အဲ့ဒါနဲ့ကျွန်တော်ထိုင်နေတဲ့လူကင်ငန်းလိုက်တာဖုံးအဲ့မှာသူကအတကုံလွတ်သွားတာဟုတ်ရောမန္တလေးနဲ့တည်ရင်အင်ကွင်းဝဲကွင်းတည်ပြဟုတ်ကဲ့ပါကြော်ဆိုးနိုင်အဲ့လိုတည်မှပဲအဆင်ပြေမှာသူတို့ဘက်မှာယူရသွားခက်တဲ့ကကျွန်တော်တို့ကဈေးစကားလည်းရှုံးသေးတယ်အနေလဲခံရသေးတယ်ဒီလူငယ်ပဲရှိသေးတယ်အာလူငယ်ကျွန်တော်တို့သက်သာကြီးကြီးဒီတခါနာဖြစ်သွားတယ်ဟုတ်ရဲ့ဟုတ်ကြီးအဲ့ကျွန်တော်ဒီစက်ပုတ်ပါစားပစ်စိတ်ပါဆံဝင်ညာသားပြောတာမမားပါဘူးမားတယ်လို့လည်းမပြောပါဘူးဒါပေမဲ့ဘာလို့ဘလို့ပြောလိုက်လဲကျွန်တော်လည်းပြန်မကြည့်ရသေးဘူးရကျွန်တော်ကတော့တော်သေးခလို့ရတာကံပုံပေးပြီးတော့ကျွန်တော်ထိုင်လို့ရတဲ့နေရာလေးမှာသွားထိုင်တော့သူလိုက်လို့နေချိန်မှာဘာလို့ပြောရလဲကျွန်တော်လည်းမသိလိုက်ဘူးနေရပါတော့တော်စင်ဥပြောင်းညာဘက်လား7ဟုတ်ပါဗျာစားဖလို့မရဘူးဗျဥပြောင်းအားပေးနေတယ်ဟုတ်ကဲ့ပါ